အားလုံးပဲမင်္ဂလာပါလင်္ကာ YouTube Channel ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာခုနှစ်ဆက်ပေးမှာကတော့မြန်မာနိုင်ငံတမိုင်းတဲကဒဏ္ဍာရီတွေကပကံအပိုင်းသုံးဖြစ်တဲ့အနော်ရထာနဲ့နတ်စစ်သူ၄ဦးအကြောင်းပဲဖြစ်ပါရခင်ဗျာဟုတ်ကဲ့ဒီစီဇန်လေးကိုမစသေးခင်တို့လင်္ကာ Channel ကို Like and Subscribe လုပ်သွားပေးကြပါဦးနောက်ထပ်အသစ်သစ်သောဗီဒီယိုတွေဆက်လက်တင်ပေးသွားမှာဖြစ်တဲ့အတွက်ခေါလုံးလေးကိုလည်းနှိပ်ထားပေးကြပါခင်ဗျာဟုတ်ကဲ့အစင်းသေးဖြစ်တယ်ဆိုရင်စလိုက်ကြအောင်ဗျာအနွယ်ထာနဲ့နတ်စစ်တီလေးဦးတရုတ်ပြည်သူစစ်ချီရရဲ့နတ်စစ်တီလေးဦးနဲ့တကွဖြတ်တားဤသားများဖြစ်ကြသောရွှေပင်းကြီးရွှေပင်းလေးပါဝင်ခဲ့ပါတယ်တရုတ်ပြည်သူရောက်တော့ချက်စစ်သားငထရီယူငလုံးလက်ဖယ်ညောင်းပြီးရွှေပင်းညီနောင်တို့နဲ့အတူနတ်မင်းကိုစီးရဥတီဘွားတရုတ်ရက်တဲ့ကြောင်းသွားလေသည်ထိုစဉ်ဥတီဘွားမှာအနော်ထာမင်းနဲ့တကွနတ်စစ်တီလေးဦးတားရွှေပင်းညီနောင်တို့သည်ဖို့အတိုင်းမသိတော့တစားတို့ကိုဝစားစင်ရင်ကုန်သည်ဖြစ်သောကြောင့်မိသူကမင်းအေရီဖြစ်သည်ကိုမသိသောကြောင့်နေရာခုနှစ်ခုကိုပြင်ဆင်ပေး၍လာရောက်မဖူးမြော်ပဲနေလေသည်အနော်ထာမင်းစောလဲနေရာခုနှစ်ခုတို့ကိုအရင်းမှကျိန်လုံးဖြင့်ရိုက်ခဲ့၍တခုတည်းသောအရက်တနေရာ၌နေတော်မူလေလေစစ်သူကြီးလေးဦးနှင့်တကွာရွှေပြင်းညီတော်တို့သည်စိုးသေးစွာဒုတို့၏ခါသားကြလေသည်ထိုအကြောင်းကိုဥတီဝါကကြားလေသောဘုံကြီးသောမင်းမှန်သိလေသည်သို့တော်လဲဘယ်အရက်မှဘယ်အကြောင်းကြောင့်ငါတို့နိုင်ငံသူကြွလာသည်ဟုဘေးတော်မူခိုင်းလေသည်ငါကရိန်နမနမေသောဩခါယာမပြည်ကြီးကိုအစိုးရသောအနော်ရာမင်းဖြစ်လေသည်တပန်ညုရမြတ်စွာဘုရားသခင်၏ဆွေတော်မြတ်ကိုကိုးကွယ်လိုသောကြောင့်တောင်းရလာခဲ့ခြင်းဖြစ်သည်ဟုနော်ရာမင်းမှပြောကြားလေသောဥဒီဘွားမှလည်းမိမိတို့ယတိအကြောင်းကိုကြားစီ၍ဗလိမစာပြုမှုဆက်ဆံလေသည်ထိုကစင်အနော်ရာမင်းမှငါသူသောမင်းအားမဖူးမမြင်ဗလိမစာဆက်ဆံလေရသလားဟုပြင်းစွာအမျက်ထွက်၍ညသို့ရောက်သောအခါရွှေပြင်းညီတော်မင်းကြီးမင်းလေးအားခေါ်၍ဥဒီဘွားအိတ်တော်နန်းသို့ဝင်စီလေသည်ဥဒီဘွားသည်နန်းတွင်တွင်ရေပက်လေဝိုင်းလျက်ရှိသောအဆောင်ငယ်လေးတွင်အိတ်ဆက်လေသောကြောင့်ထိုရေများအားပိုက်ဖြင့်ပြောင်းစင်းအောင်စိုက်ထုတ်ပြီးလျှင်ဥဒီဘွား၏ပိုက်အားထုံထုံလန်းတားခဲ့ပြီးနယံတွင်လည်းမိုးတောက်လျင်အနော်ဓာမင်းစောအားမဖူးမြော်လျင်ဤအတိုင်းခုတ်ပိုင်းဖြတ်မိဟုရေးသားခဲ့လေသည်ချက်စစ်သားမှလည်းကြီးစံဤနန်းရုပ်ထုတရုတ်မျက်စစ်သည့်အားကျိုးဖြင့်တုပ်၍အရင်းမှကျင်းလုံးဖြင့်ရိုင်းနှက်လေတော်သည်တနက်ရောက်တော့ဥတီဘွားမှာဗိုက်တွင်ထုံထုံလန်းနယံမစာမန်ကြီးစံဤနေရုပ်ထုအော်ဟစ်ငိုယိုတံများပြည်သူများအထိတ်တလန့်ပွက်လောညံလေသောကြောင့်ဥတီဘွားမှာလည်းကြောက်ရွံ့လေသောကြောင့်မူးမက်အပေါင်းချန်ရလေထွက်ရောက်ဖူးမြော်လေရတော်သည်ဥတီဘွားနှင့်အနော်ထာမင်းစောတို့အဆွေခမုန်းဖြစ်ကြပြီးလျှင်ဆွေတော်မြတ်အားဖူးမြော်ပြီးပင့်ဆောင်ရန်အနော်ထာမင်းစော၏ဦးခေါင်းဆက်တွင်ဆံမြန်းစေ၍အဋိဒံပြုစေပြီးစူတောင်းခိုင်းလေသည်မိသောပင်တောင်းမှန်၍အဋိဒံစေကောင်မူဦးခေါင်းအထက်၌လာရောက်မဆံမြန်းမရှိနေလေသည်ထိုစဉ်ဥဒီဝါမှာတေခိတ္တရာပြည်ကိုအစိုးရသောဒိဗောင်မင်းကြီးသည်ကံရံပြည်မှပင့်ဆောင်ပြီးဇေဒီကြီးစွာတည်၍ကိုးကွယ်သောနှစ်ဖူးသင်းစစ်တော်ဓာတ်ကိုထာပနာ၍ကိုးကွယ်ကြောင်ပြောဆိုပြီးတောင်းယူပင့်ဆောင်ခိုင်းလေသည်အနော်ထာမင်းလည်းဆွေတော်မြတ်အားနေ့စဉ်ဆုံးကပ်၍မင်းနှပါကြီးကြီးသားသားရှိလေသည်ဥဒီဝါမှာလည်းတရားမင်းပေးအပ်သောမြတ်ရှင်ဘုရားအားကိုးကွယ်စေရန်အနော်ထာမင်းအားပေးအပ်လေသည်အနော်ထာမင်းလည်းမြတ်ရှင်ဘုရားအားပင့်ဆောင်၍ပြန်တော်မူခဲ့ပြီးရှမ်းပြည်သို့ရောက်သောဘောကိုပြီးတော်မိုးကောင်းကိုအစိုးရသောအစော်ဘွားကအလွန်အစင်းလာသောသမီးတော်စောမုံလာကိုဆက်သလိုက်လေသည်ရွှေပြင်းညီနောင်အားယုံကြည်တော်မူ၍မန္တလေးအထက်တောင်ပြုံးအရက်နီးဝင်းရင်တို့အရက်၌ကွက်မြက်လိုက်လေတော်သည်အเจ้าမှာတောင်ပြုံးအရက်၌ဆူတောင်းပြစ်ဖျားတဲ့ရတွင်မိမိတို့ဝေစုလုံအားကိုမထမ်းဆောင်ခြင်းမထီမဲ့မြင်ပြုခြင်းတောက်စားမှု၏အချိန်ဖြုန်းခြင်းမိမကိစ္စ၌သာအချိန်ကုန်ခြင်းတို့ဖြစ်သည်ဟုယူဆမိပါသည်ထိုဆူတောင်းပြစ်ဖျား၌၎င်းတို့တာဝန်ဖြစ်သောအုံနှစ်ချက်လက်နေသည်ကိုယနေ့တိုင်တွေ့မြင်လေရတော်သည်မင်းကြီးဖောင်တော်ဖြင့်ပြန်ကြွလေသော၎င်းတို့သည်နတ်ဖြစ်၍မင်းကြီးဖောင်တော်အားမတော်နိုင်အောင်ဆွဲထားလေတော်သည်ဟူရားဖြူဟူရားညိုတို့အားမင်းမြန်းလေရာထိုညီတော်သည်မင်းမှုကိုသာထမ်းရပြီးဇုံတရားအကျိုးမခံစားရသည်သောကြောင့်ဆွဲထားလေသည်ဟုသိရပြီးထိုဆူတောင်းပြစ်ဖျားနီးတွင်နတ်ကွန်းနန်းနန်းတိဆောက်ပေး၍ထိုရက်မှလူများကိုပူဇော်စေလေတော်သည်ထိုအချိန်မှစ၍မြဝနိုင်ငံတွင်ရွှေပြင်းညီတော်မင်းကြီးမင်းလေးဟု၍ထင်ရှားလာလေတော်သည်နှစ်စဉ်ပွဲတော်ကြီးကျယ်စွာယခုတိုင်ကျင်းပနေလေတော်သည်ဟုတ်ကဲ့ဒီစင်စင်လေးကိုတိဆက်ပြီးမှအပိုင်းလေးဖြစ်တဲ့နော်ဒာနဲ့ဒိတ်တဘောင်မင်းကြီးအကြောင်းကိုဆက်လက်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ